တို့ကျွန်တော်ဒီနေ့ရုပ်ရှင်ခန်းစားမှုကတော့ Flash Season 1ပေါ့နော်ဒါ Flash Season 1ကကြာပြီးထွက်တာ2014ရဲ့ထွက်တာဆိုတော့တော်တော်များများလည်းကြည်ဦးတော့ပါပြီအဲကျွန်တော်ကလည်းဒီ NG ပါပြန်ကြည့်ပြီးတော့ကျွန်တော်ခန်းစားရတဲ့အတိုင်းဒီဗီဒီယိုမှာပြပြမှာဖြစ်ပါတယ်အဲဘာလို့လဲဆိုတော့ဒီ Flash ကဒီ DC ကထုတ်တဲ့ series မှန်သမျှမှာအကောင်းဆုံးပြီးတော့ Super Hero series တွေထဲမှာလည်းအကောင်းဆုံးလို့ပြောလို့ရပါတယ်အဲဒီ DC နဲ့ Marvel က series မှာအရန်ကွာတယ်ဒါကိုကြည့်ရလို့လည်းသိမှာပါ DC က series တွေက script မှာအရန်ကောင်းတယ်ဒီ story မှာအရန်ကောင်းတယ်အဲ့အရန်ကောင်းတဲ့ဟာတွေကမှ Flash က number 1ဖြစ်လာတယ် number 1ဖြစ်လာတယ်ပြီးတော့ဒီထဲမှာကအဲ့ဒီ comic တွေမှာပါတဲ့ဒီ hero sorry hero တွေရော villain တွေရောတော်တော်များများပါသွားတယ်အဲ့ပြီးတော့ဟိုဘယ်လောက်ထိထုတ်ပြထုတ်ပြပါတော့ဆုအဲ့လိုအရင်တုန်းကပေါ့နော် Super Friend Cartoon CV တို့ဘာလို့မှပါဘူးလဲဒီ Firestone ပေါ့နော်သူ Firestone ဆိုတဲ့ဒီမှာထုတ်ပြသွားတယ်ဒါပေမဲ့ Firestone ကဘယ်တော့မှအဲ့လိုမျိုးဟိုထင်ဟိုရှားတဲ့တလောက်အားပေးမှုမျိုးမရလာတဲ့စက်ကောင်ဆိုရင် Firestone လို့ပြောရမယ်လို့ကျွန်တော်ထင်တယ်အဲပြီးတော့တခြားဒီ Villain အမိုက်စားတွေဒီကားမှာပါတယ်အဲကျွန်တော်အဲ့ထဲမှာကြိုက်ဆုံးကတော့ Captain Cole ပဲ Captain Cole ကသူ့ရဲ့အထာရောဘာရောအကောအဲ့လိုမျိုးကြိုက်တာပေါ့နော်အဲ့တော့ site တစ်ပေါက်ကိုဒီ flash ကိုကြည့်ပြီးတော့မှကျွန်တော်တချို့ဟို villain တွေရဲ့အကြောင်းကိုဟို video လုပ်ဖြစ်သွားတာမျိုးကြီးရှိတယ်။ဘာလို့လဲဆိုတော့တချို့စက်ကောင်တွေကကြတော့ဒီ comic မှာပဲဆောင်းချမ်းတာပဲဆောင်းချမ်းပါတယ်။ဒါပေမဲ့အဲ့လိုမျိုးအရင် video ကတိတ်မလုပ်ချင်အောင်ဒါပေမဲ့ဒီ series မှာပါတဲ့အခါကျတော့သူတို့ရဲ့ဒီလှုပ်ရှားပုံပန်းညာအစွမ်းတွေဘာလို့မျိုးမြည်ပြီးတော့ပို့ပြီးတော့လှုပ်ရှင်သွားတာမျိုး video လှုပ်ရှင်သွားတာမျိုးရှိရယ်ပေါ့နော်။တချို့တွေကကြတော့လေဒီရုပ်ရှင် version ပေါ့နော်ရုပ်ရှင် version မှာမှပါလာတာအာတချို့အဲ comment မှာကျတော့အဲ့လောက်ကြီးဘာမှမဟုတ်ဘူးဗျာအဲ့လိုမျိုးဟာလည်းရှိရဲအဲဒီလိုမျိုး video တစ်ခုလုပ်ဖြစ်ဖို့ဆိုတာကလည်းအဲ့လိုမျိုးနှိုးဆော်မှုတွေအများကြီးရှိဖို့လိုရဲပေါ့နော်အဲ့နှိုးဆော်မှုတွေအားလုံးပေါင်းစုလာမှ video တစ်ခုကဖြစ်သွားတာပေါ့နော်ကျွန်တော်ကတော့အဲ့တော့ဒီ flash တွေက villain တွေကို flash ရဲ့အကြောင်းတွေရောကိုကျွန်တော်နောက်ထပ် video တွေပေါ့နော်ဒီ concept video တွေလုပ်ပြီးတော့ရှိပါတယ်ဒီဒီတဲ့ပတ်သက်ပြီးခံစားရတာကတော့အဲ့လိုပဲပေါ့နော်ဟိုကျွန်တော်အရင် script ကောင်းနေတခု script ကောင်းနေစီစီစဉ်တခုလူရှင်တခုလို့ကျွန်တော်မြင်နေအဲပြီးတော့တချို့နေရာတွေမှာအဲ့လိုမျိုးဟိုလူတော့ drama အရင်ဆန်နေလို့တော့ဝေဖန်ချင်ပါတယ်ဘာလို့ဆိုတော့ဟို super hero တွေတောင်ဖြစ်နေအရင် dramatic ဆန်နေရေပေါ့နော်သူဒီ season တခုလုံးရဲ့ဥတီယာကအဲ့ညာက flash ရဲ့အမေတေဝါရဲ့ညာပေါ့နော်အဲ flash ရဲ့အမေတေဝါရဲ့ညာတစ်ခုကနေပြီးတော့အဲ့ရှင်ရဲ့တစ်ခုလုံးဖြစ်သွားတာအဲ့လိုမျိုးလို့မြင်တယ်တချို့နေရာမှာ drama အရင်မဆန်တဲ့အောင်လို့မြင်တယ်ဗျဟိုပြီးတော့သူ့အဖေကိုဒီထောင်ထဲကနေပြီးတော့ပြန်ထုတ်ဖို့ကြိုးစားတာတွေအဲ့ဒါတွေကလည်းအဲ drama ဘိုင်းမှာအဲ့ဒါလေးတွေကောင်းတယ်ပြီးတော့ပေါ့နော်နောက်တစ်ခုကျွန်တော်မကောင်းမြင်တာတစ်ခုရှိပါအဲ့ဒါဘာလဲဆိုတော့ဒီ Editron ပေါ့နော် Editron ဆိုတဲ့ဒီ River Flash ကလှုပ်လိုက်လို့ပောက်ကွဲမှုကြီးဖြစ်ပြီးတော့ဒီ Meta Human နေအကုန်ဖြစ်ကုန်တယ်သူရဲ့ဒီပောက်ကွဲမှုဟာတစ်ဆင့်အဲအဲ့ပောက်ကွဲမှုဒါမရှိရင်ဘာမှဖြစ်မှာမဟုတ်ဗျာပြီးတော့ဒီဇလန်းလုံးကြီးတစ်ခုလုံးကလည်းဒီအဲ့ပောက်ကွဲမှုဟာဒုတိယမြောက်အရေးကြီးရပါဘူးနော်ပထမအရေးကြီးရကြတော့ဒီ River Flash ကဒီ Universe တွေကို Timeline တွေကိုခုံကိုပြီးသွားနေရာကြောင့်ဖြစ်တာပြီးတော့ဒုတိယမြောက်ကကြတော့ဒီ Villain တွေဖြစ်ပေါ်လာပြီးတော့ဒီပြို့ဖြစ်စည်းတာလူရဲမှုတွေလောက်တာအဲ့ဒါကကြတော့ဒီပောက်ကွဲ UFO flat လောက်ရိုက်တဲ့ပောက်ကွဲမှုတွေကြောင့်ဖြစ်လာတာပေါ့နော်အဲ့ပောက်ကွဲမှုတာကမရှိရင် Meta Human နေဆိုတာလည်းရှိလာမှာမဟုတ်ဘူးပေါ့နော်အဲဘယ်လိုပြောရမလဲအကျိုးလိုညောင်ကြီးသွန်းလိုပေါ့နော်အဲ့လိုပုံစံမျိုးဖြစ်နေအဲအဲ့လိုမျိုးပါမြင်နေအဲဟုတ်ဒီ Flash Season 1ရုပ်ရှင်ခံစားမှုကတော့ပါပဲအဲကျွန်တော် script မရှိပါဘူးကျွန်တော်ဒီရုပ်ရှင်ခံစားမှုတွေကိုဒီတိုင်းပဲခံစားရတဲ့အတိုင်းလက်တန်းပြောတာဖြစ်ပါတယ်အဲတာမန်လူတယောက်ပဲဖြစ်လို့ရုပ်ရှင်နဲ့ပတ်သက်ရင်တော့ဘာမှမဟုတ်ပါဘူးအဲတော့အမှန်ပါရင်လည်းခွင့်လွှတ်ကြပါဒီဗီဒီယိုလေးကတော့ဒီလောက်ပါပဲ